ော်တို့လူတွေရဲ့သဘောတဘာဝဟာပြောင်းလဲတတ်တဲ့သဘောယိုးဤတတ်တဲ့သဘောကိုရှိပါတယ်။ဘယ်လိုမျိုးပြောင်းလဲတတ်ယိုးဤတတ်တယ်ဆိုတော့အချိန်ကာလပေါ်မူတည်ပြီးတော့ပုံဝန်းကျင်နေရာဒေသပေါ်မူတည်ပြီးတော့လည်းပြောင်းလဲတတ်တယ်။ပြီးသွားတဲ့အခါမှာထပ်ဖန်တလဲလဲမြင်မာများတဲ့အရာတွေပေါ်တော့ကြားမှန်များတဲ့အတင်းချက်လက်တွေအဲ့ဒါတွေကိုနားထောင်ပြီးတော့လည်းစိတ်ဟာယိုးဤသွားတတ်တာမျိုးရှိတယ်ပေါ့နော်။အခုဆိုလို့ရှိရင်တော်လိုင်းကာလာကနှစ်နှစ်ကျော်လာပြီ။နှစ်နှစ်ကျော်လာတဲ့အချိန်မှာကျွန်တော်တို့နေဆာတူကမြင်တွေ့နေရတဲ့မြင်ကွင်းတွေသတင်းတွေရှိရပေါ့။အဲဒီအရာတွေကိုကြည့်ပြီးတော့ကြားပံများမြင်မာများတော့အယိုးဤလာတယ်ပေါ့။ကိုယ့်ဘက်ကပြည်သူတွေဖမ်းဆီးခံရတာထိခိုက်ကြဆုံးတာမျိုးတွေသတင်းတွေရှိမယ်တော့အိမ်တွေမိရှုခံရမယ်၊ရွာတွေမိရှုရွာတွေဖျက်ဆီးခံရတယ်ပေါ့နော်။ဒါမျိုးတွေရှိမယ်။အဲ့ပြီးတော့ခစိတ်ခံတာကြတွေထုံသွားတာမျိုးရှိမှာ။ပြီးတော့ဒီဘက်ဟိုဘက်ကရှစ်ကောင်စီဘက်ကရှစ်ခွေးတွေရခွေဒီနောက်တလန်နေပေါ်တော့အရှင်းခံရပြီဆိုလို့ရှိရင်လေဒီသတင်းเนี่ยတိတ်ထူးဆန်းတာမဟုတ်တော့ဘူးပေါ့အဲ့တော့အဲ့လိုမျိုးမြေမာတွေ့ပါများလာတဲ့ခါမျိုးကြတော့ဂျိုးအီလာတက်တယ်ပေါ့အဲတခြားကမကြည့်နဲ့ပေါ့နော်ကိုကြိုက်ပါတယ်ဆိုတော့အစားတောက်တွေထပ်ဖန်တလဲလဲစားပြီဆိုရင်တော့မစားကြတော့တာမရှိဘူးအရင်ကြိုက်တဲ့သချင်းကိုချိန်မှများတော့နားထောင်မြင်နားမထောင်ကြတော့တာမျိုးရှိတယ်ပေါ့နော်အဲဒါလူစိတ်ကဂျိုးအီတက်တဲ့ညီဝဲတက်တဲ့သဘောတရားကိုပြောချင်တာပေါ့အဲ့တော့အခုဒေါ်လန်ပြည်သူတွေပေါ့နော်ကျွန်တော်မိတ်ဆွေတွေဒေါ်လန်ပြည်သူတွေအနေနဲ့လည်းဒီကာလကြီးမှာစိတ်ပျက်စရာကောင်းတဲ့အခြေအနေတွေနဲ့ညီဆိုင်ကျုံတွေ့ပြီးရဲ့နောက်မှာကျုံတွေ့နေရတဲ့အတွက်ဒီစိတ်တွေကမပျော်တော့ဘူးပေါ့နော်မပျော်တော့ဘူးပြီးတော့ဒေါ်လန်ကြီးကလည်းအီယောအီယောနဲ့ဒီတမ်းပဲဖြစ်နေပြီလားဆိုတာမျိုးကြီးတချို့ယုံမတန်တွေကဖြစ်လာတတ်တယ်ပေါ့ဥပစစ်တပ်ကစစ်တပ်လော်ဘီတွေစစ်ကောင်စီဘက်ကလည်းသူတို့ပရိုပဂန်ဒါလုပ်တယ်ပေါ့နော်ဝါဒဖြန့်နေစစ်တပ်ကထိန်းချုပ်နိုင်ပြီအရာအလုံးပုံမှန်ဖြစ်နေပြီဆိုတာမျိုးပြောတယ်ပေါ့အဖမှာလည်းကျွန်တော်တို့ပြည်သူရဲဘော်တွေပြည်သူအစိုးရဘက်ကလည်းပြည်သူတွေနိုင်နေတဲ့အကြောင်းကိုဝါဒဖြန့်ကြတယ်ပေါ့ဒါကတော့ထုံးစံပဲသူ့ဘက်ကိုယ့်ဘက်ကပရိုပဂန်ဒါလုပ်ကြရတယ်ပေါ့ဝါဒဖြန့်နေဆိုတဲ့သဘောတရားလည်းမရှိမဖြစ်လိုအပ်တာဘူးနိုင်ငံကြီးမှာပဲဖြစ်ဖြစ်စီးရီးမှာပဲဖြစ်ဖြစ်ပရိုပဂန်ဒါလုပ်ရတယ်ကိုယ်ရန်သူစိတ်တက်ကြအောင်စိတ်တက်ပြက်ပြောင်းအောင်ဆိုတာမျိုးဝါဒဖြန့်နေပြီးရင်ကိုယ့်ကိုထောက်ခံနေတဲ့သူတွေဆရာတက်ကြအောင်အင်အားပြန်လဲစုစည်းမိအောင်ပေါ့နော်မော်ဒီပေးတဲ့အနေနဲ့ဝါဒဖြန့်ရတာရှိတယ်ပေါ့တကယ်မြေပြင်အခြေအနေမှာကလေလာသုံးသပ်ကြည့်မယ်ဆိုလို့ရှိရင်တော်လန်တဲ့သူတွေတော်လန်တဲ့နေရာတွေကတဖြည်းဖြည်းနဲ့လွတ်မြောက်လာတယ်ပေါ့ထင်ရှားတဲ့ဥပမာဆိုလို့ရှိရင်ဇကိုင်းနဲ့ချင်းနှစ်ခုရှိရပေါ့ဇကိုင်းဆိုလို့ရှိရင်တော်လန်နဲ့ချင်းနဲ့တကယ်ပဲတော်လန်နဲ့ပေါ့နော်ကနဦးအစကပီအော်တွေမရှိဘဲနဲ့တော်လန်နဲ့နေမြေပေါ့နော်ကရင်နီဒေတာလည်းရှိမယ်ကရားပေါ့နော်ကရင်နီဒေတာကရားလည်းရှိမယ်ဟိုထားတော့ကချင်းနဲ့ကရင်နဲ့နေမြေကိုခဏထောင်သူတို့ပြည်စကိုင်းနဲ့ချင်းနဲ့ကရားကရင်နီနဲ့ဆိုလို့ရှိရင်ကြည်လိုက်ရင်အများဆုံးနဲ့ထိကပျက်စီးအများတယ်ပေါ့နော်ဖိနိခံနဲ့ရဲဆဲတဲ့ဖိနိခံနဲ့တပ်ဖြတ်ခံနဲ့ရွာလေးမိရှုခံနဲ့ပေါ့ထိကကြဆုံးများတယ်ဒါပေမဲ့တစ်ဖက်မှာလည်းအဲ့လိုမျိုးရုံးကန်ရင်တော်လန်ရင်နဲ့စစ်ဖနာအုပ်ကနေပြီးတော့မှတဖြည်းဖြည်းလွတ်မြောက်လာတယ်ဘပြည်သူကာဝေးရဲဘော်တွေတဖြည်းဖြည်းနဲ့နေမြေဆူမှုလာပြီးတော့အုတ်ချိုရန်ရီတီဆောက်ထားနေတာကိုလည်းတွေ့ရတယ်ဒါအမှန်တရားပဲပေါ့နော်အဲ့တော့ချုပ်အားပြသုံးသပ်ရမယ်ဆိုလို့ရှိရင်ငိမ်မခံပဲနဲ့စစ်ပနာအောင်မှာငိမ်ခံမနေပဲနဲ့အကြောက်တရားကနေကင်းဝေးပြီးတော့အကြောက်တရားကနေကင်းလို့ပြီးတော့တော်လန်တာနဲ့အမြတ်ပြင်းပြလွတ်မြောက်လာတာဒါအမှန်ပဲသူတို့တွေကလေကြောင်းအင်အားသုံးပြီးတော့လေရင်မြေသုံးပြီးတော့ဘုံကျင်းမယ်ဒါလောက်ပဲတတ်နိုင်တော့တယ်ဒါပေမဲ့အဲ့ဒါလည်းအမြင်အချိန်လုံးမလုံနိုင်ဘူးအကုန်ကြများတဲ့တို့ကြောင့်မလို့ရမန်ရန်ကလောက်ပဲလုံနိုင်တယ်ပေါ့နော်အဲ့တော့သူတို့ထိန်းချုပ်နိုင်မှုမရှိတဲ့နေရာတွေဖြည်းဖြည်းများလာပြီးတော့ပြည်သူတွေဖြည်းဖြည်းလွတ်မြောက်လာတဲ့နေရာတွေများလာတယ်ပေါ့ဒါလက်တွေ့ဖြစ်တယ်အဲ့တော့ကျွန်တော်ဒေါ်လာရင်းမိတ်ဆွေတွေကိုအားပေးနေတာကဘာအကြောင်းလဲမှစိတ်တကြစရာအကြောင်းမရှိဘူးဆိုတာပါပဲပေါ့နော်အခုချိန်မှာဟိုရဲ့ဇောင်းနေပြဿနာနဲ့လူညိုရင်းပြဿနာကို view site ဖို့ပဲလိုတယ်ကျွန်တော်တို့ဒီ2023မှာ NUG ကလည်းကြီးညာလာတယ်အဆုံးဖြတ်နေဆိုပြီးတော့ပေါ့နော်အဲ့မှာကျွန်တော်တို့ကတော်လန်ပြည်သူတွေအနေနဲ့ကကိုကြရကဏ္ဍကနေပြီးတော့မှကိုလုံးဆရာရှိတာတွေကိုဆက်လုပ်နေဖို့ပဲလုပ်နေပြီးတော့တစ်ဖက်မှာရှိတဲ့ NUG အစိုးရအပါအဝင်ပေါ့နော်တော်လန်အင်အားစုတွေအဓိကတော့အဆုံးဖြတ်ပေးနိုင်တဲ့ပုံပေါ့ policy maker တွေ decision maker တွေဘက်ကလည်းတိကျခိုင်မာတဲ့မူဝါဒတွေရေးဆွဲပြီးတော့အမှန်တကယ်သိသိရှိရှိလုပ်ဖို့တော့လိုအပ်တယ်ပေါ့နော်ဘာကြောင့်လဲဆိုတော့အခုသတိပေးချင်တာကတော်လန်ပြည်သူတွေရဲ့လုံနိုင်စွမ်းကအကုန်သလောက်ဖြစ်နေပြီပေါ့နော်သူတို့ဘက်ကတောင်းဝန်ကြေညာချက်ကိုပုံနေပြီပေါ့CDM လို့ဆိုလဲလောက်ကြတယ်အကြောင်းမတက်နဲ့ဆိုလဲမတက်ကြဘူးရုံမတက်ကြဘူးအကြောင်းမတက်ကြဘူးသူတို့တက်နိုင်တဲ့မြအာနာဖီဆန်းကြတယ်ဝေလူရယ်ဝေလူဆိုလဲလူရယ် campaign နဲ့ project တွေမှန်းသမျှလူကြတယ်နောက်ဘုံဝယ် EOD ဝယ် share ဝယ်ငွေတဲ့စာချုပ်ဝယ်အကုန်ဝယ်ကြတယ်ပေါ့နော်ဘာမှမလုပ်ပြီးသူတွေအခုချိန်ထိပါဝင်နေကြတော့မယ်အဆုံးဖြတ်ပေးနိုင်တဲ့ပုံကို decision maker တွေအဆုံးဖြတ်လိုဝါးတွေချမှတ်တဲ့သူတွေပေါ့ policy maker တွေဘက်ကသာဉာဏ်ထက်ထက်တိကျခိုင်မာတဲ့လိုဝါးတွေနဲ့ကောင်းတဲ့ပေါ်လှုပ်ဆောင်နိုင်လို့လိုတယ်ကျွန်တော်ဒီလိုပြောရမယ်ဆိုလို့ရှိရင်လည်းအမှန်တကယ်လုံနေ
လုပ်တဲ့သူတွေလုပ်နေကြတယ်ဆိုတာလေးလည်းအားပေးခြင်းနဲ့အဲတော့အားလုံးပဲဒီ2023ကိုတန်တန်ကြမြစိတ်တက်ကြခံမှုအပြည့်နဲ့ဝင်လို့ရရှိရအောင်လုပ်နေရှေ့ဆက်ကြမယ်ရေတော့ဘုံချအောင်ရအောင်